ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေ့ချေထားတဲ့သတင်းကတော့တရုတ်တွေကိုကောက်ွက်ပေးနေတဲ့ဝမ်ပေါင်ကအပေါက်ဆောင်ရှဲငါဦးလောင်းချာနဲ့ထုခင်ရလို့သိဆုံးဆိုတဲ့သတင်းပလောမြို့နယ်ရန်သူစခန်းသုံးခုကိုတပြက်နက်တည်းတက်ခနိုင်ခဲ့လို့မိချောင်းစစ်ချောင်းကပြောကြားဆိုတဲ့သတင်းလူသားတိုင်းအတွက်ကိုဂုံတိတ်ခလွတ်လပ်မှုနဲ့တရားမျှတမှုစကားဝိုင်းဆွေးနွေးပွဲသမရဒူဝါလရှိလာကနေအဖွဲ့မင်ကွန်ပြောမယ်ဆိုတဲ့သတင်းကြောင်းတွေကိုတက်ဆက်ပေးချင်ပါတယ်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်။စကိုင်းတိုင်းဆလင်းကြီးမြို့နယ်ပသိမ်မုံရွာလမ်းဆုံမှာရှိတဲ့ဝမ်ပေါင်ကုမ္ပဏီခြံဝန်းအဆောင်စစ်ကောင်စီလက်အောက်ခံရဲကင်းစခန်းတစ်ခုပြစ်ခတ်တိုက်ခိုက်ခံရတယ်လို့အမျိုးသားတော်လှန်ရေးပြောကြားတက်ကသတင်းထုတ်ပြန်ပါတယ်။အမျိုးသားတော်လှန်ရေးပြောကြားတက် National Revolution Guard NGRPDF နဲ့တကူရောသူဝရာစာအဖွဲ့တို့ပူးပေါင်းပြီး40မမအပါဝင်လက်နက်ငယ်တွေနဲ့တရောပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲကြမြင့်ချိန်၌ဝက်ခန့်ရှိပြီးတော့စစ်ကောင်စီဘက်ကရဲငါးဦးသေဆုံးတဲ့အပြင်အများအပြားထိခိုက်ဒဏ်ရာရရှိတယ်လို့ NGRPDF ကဆိုပါတယ်။တရုတ်တိုက်ခိုက်ခဲ့တဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေအနေနဲ့တစုံတရာထိခိုက်တာမျိုးမရှိဘဲအောင်မြင်စွာပြန်လည်စုခွာနိုင်တယ်လို့သိရပါဗျ။တရုတ်ဝန်ပေါင်းကုမ္ပဏီကိုစစ်ကောင်စီကလုံခြုံရေးအများအပြားပေးထားပြီးတော့အနီးနားဝန်းကျင်ဈေးရွာတွေကိုလည်းမီးရှို့ဖျက်ဆီးတာတွေလှုံ့ဆော်နေတာဖြစ်တယ်လို့တာကန်နေစီကသိရပါဗျရှင်။နောက်ထပ်တက်ဆက်ပေးချင်တာကတော့ပလောမျိုးနယ်စရန်သူစခန်းသုံးခုတပြက်နက်ထက်တက်ခိုက်ခဲ့လို့မိချောင်းစစ်ချောင်းပြောကြားဆိုတဲ့သတင်းကိုတက်ဆက်ပေးချင်ပါတယ်။တင်နိုင်တန်းပလောမျိုးနဲ့ရန်သူစစ်ကောင်စီတပ်စခန်းချရနေရာ၃ခုကိုတပြက်နက်ထဲတက်ခိုက်နိုင်ခဲ့ကြောင်းခရကူတိုင်းကော်လန်မီချောင်းစစ်ကြောင်းဖွဲ့ကပြောပါရယ်ဒီဇင်ဘာလ၈ရက်နေ့မနက်၆နာရီကျော်ကစတင်ပြီးတော့ခရကူတိုင်းကော်လန်စစ်ကြောင်းဦးဆောင်ကပလောမျိုးနဲ့တပ်မဟာတော်လန်ရှိမဟာမိတ်တပ်ပေါင်းစုဖြစ်တဲ့ KPDF ပကဖားနဲ့ PDF တို့ပူးပေါင်းပြီးတော့စစ်ကောင်စီလုံခြုံရေးစခန်းရှိရာတမိုင်တောင်နန်းတောင်ဘလောကုံအစရှိတဲ့နေရာတွေကိုဝင်ရောက်တက်ခိုက်ခဲ့တာဖြစ်ပါတယ်ဘလောကုံစခန်းကိုဝင်ရောက်တက်ခိုက်ရမှာရှန်သူဘက်ကကရုတ်ချင်းတွေကိုပြန်လည်ပြစ်ခတ်ပြီးတော့နှစ်ဖက်အပြန်လည်ပြစ်ခတ်မှုတွေရှိကြောင်းသိရပါတယ်တပြက်နက်တည်းတန်ဆူးကျူတွေမိုင်းကွင်းတွေကရန်ပြီးတော့ဖျားကုန်းပေါ်နေရာချထားတဲ့တမိုင်တောင်စခန်းပေါ်ကိုလည်းတော်လည်းရဲပေါ်တွေတောင်ကြီးကနေချင်းကတ်တက်ခိုက်ပြီးတော့တစ်ချိန်တည်းမှာလည်းနန်းတောင်ပြန်ရန်သူစခန်းကိုဝင်ရောက်ပြီးတက်ခိုက်ခဲ့ကြမိချောင်းစစ်ချောင်းကပြောပါရယ်တပြက်နဲ့ထဲတိုက်တာပါပြစ်မှတ်ကတော့၃ခုစစ်ချောင်း၃ချောင်းခွဲပြီးတိုက်တာအဖွဲသေးသေးလေးတွေထပ်ပြီးတော့ခွဲပြီးစစ်ချောင်းပြောကြားတက်ခိုက်မှုတွေကိုလုပ်ခဲ့တယ်မိချောင်းစစ်ချောင်းတောင်ရှိသူကပြောပါရယ်ရန်သူစခန်းတွေကိုဝင်ရောက်တက်ခိုက်စင်မှာခလာရှာ285တရင်ကလက်နက်ကြီးအချက်ရင်50ကနေ60ခန့်အထိအစမပြတ်ပြစ်ခတ်မှုတွေရှိခဲ့တော့လဲတော်လိုင်းရှဲဘော်တွေထိခိုက်မှုရှိပဲရှင်းနေမနက်၈နာရီခွဲခန့်မှာဘလောမျိုးနဲ့အတွင်းရှန်သူအုပ်ချုပ်ရှိရုံးတို့၎င်းနေ့လယ်၁၂နာရီမှာပဝက်ကုန်းစခန်းတို့၎င်းည၈နာရီမှာမကြီးကုန်းစခန်းကိတ်တို့၎င်းည၁၇နာရီချိန်မှာလဲဘလောမျိုးနဲ့တူရရှိရန်သူစခန်းနေရာတွေကိုဝင်ရောက်တက်ခတ်ခဲ့ပါတယ်အထက်ပါတက်ခတ်မှုတွေအတွင်းရန်သူဘက်ကနေ၂ဦးထက်မနည်းသေဆုံးထိခိုက်မှုတွေများပြီးတော့ထပ်မံသေဆုံးမှုရှိနိုင်တော့လဲအတိအကျမသိရသေးကြောင်းမိချောင်းစစ်ချောင်းကပြောပါတယ်တက်ခတ်မှုတွေကိုမဟာမိတ်တပ်ပေါင်းစုတွေအားလုံးမိချောင်းစစ်ချောင်းကနေစစ်ချောင်းမှုရဲ့ဥစားမှုအောက်မှာမဟာမိတ်တပ်ဖွဲ့တွေပူးပေါင်းမှုနဲ့အခြေစမ်းမိမိနဲ့လှုပ်ရှားနိုင်ပြီးတော့ရန်သူဘက်ကအခိုင်အမာတိစောက်ထားတဲ့လက်နက်ကုန်းတွေစကန်းတွေကိုအင်အားချိနဲ့နေတဲ့အထိတက်ခနိုင်ခဲ့ကည7နာရီမှာမိမိတို့ဘက်ကအထိကမရှိပြန်လည်ဆုတ်ခွာနိုင်ကြအောင်အသိပေးပါရစေ။စီးရီးချင်းတွေနဲ့ပတ်သက်ပြီးတော့ပြည်သူထံကနေမှကျွန်တော်ကတော့ရဲဘော်တွေအပောင်းပေါ်တိုက်ပွဲပြီးဆုံးငယ်တိုက်ပွဲသတင်းချက်ပုံတွေဗီဒီယိုတွေလိုင်းမော်တင်တာမလုပ်ကြဖို့မေတ္တာရက်ခံအကြောင်းမိချောင်းစစ်ချောင်းကသတင်းစကားပါထားပါရရှင်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကြောင်းရာကတော့လူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုတရားမျှတမှုစကားဝိုင်းဆွေးနွေးပွဲရှားဟိတ်သမရဒူဝါလက်ရှိလာကနေအဖွဲ့မင်ကွန်ပြောကြားမည်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။လူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုတရားမျှတမှုစကားဝိုင်းဆွေးနွေးပွဲရှားဟိတ်သမရဒူဝါလက်ရှိလာကအဖွဲ့မင်ကွန်ပြောမယ်လို့သတင်းရရှိပါတယ်။ဒီဇင်ဘာလ၁၀ရက်နေ့မြန်မာစံတော်ချိန်ညနေ၆နာရီမှာလူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုတရားမျှတမှုကောင်းဆက်နဲ့စကားဝိုင်းဆွေးနွေးပွဲကျင်းပမှာဖြစ်ပါတယ်ဆွေးနွေးပွဲမှာအမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ရှာဟိတ်သမရဒူဝါလက်ရှိလာကအဖွဲ့မင်ကိုပြောကြားမှာဖြစ်ပြီးတော့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့အကြံပေးဖွဲ့ဝင်ဦးအောင်ကျော်မိုးမြန်မာနိုင်ငံအမျိုးသမီးအဖွဲ့ချုပ်မူဝါဒရေးရာဦးဆောင်ဖွဲ့ဝင်မတ်စုဘရုံမာနဲ့တရုတ်ဆောင်မချစ်သူဝေတို့ကဆွေးနွေးတော့မှာဖြစ်ပါတယ်ဆွေးနွေးပွဲကိုတော့ပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနဲ့အထိမ်းအမှတ်ဖြစ်တဲ့ကျင်းပခြင်းဖြစ်ကြောင်းသိရပါတယ်
ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲနောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ပြည်သက်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်